ယေရှုတော်ရှင်တိပိတကဒရာဓမ္မဘာနာဂါရိကမင်းကိုဆရာတော်ဘုရားကြီးရေသာဆင်တော်မူအပ်သောမဟာဗုဒ္ဓဝင်ပိစမတွေတာမျက်နှာ315မှတတင်ပြီးတော့ပူဇော်มาဖြစ်ပါတယ်ဧကတာဝကနှစ်ပါးပြိနိဗ္ဗာန်စံခြင်းညစွာဘုရားရှင်သည်ဝေလူဝရွာငယ်၌နောက်ဆုံးဝါဆိုတော်မူ၍ဝါကျွတ်လက်တော်သူရွာငယ်မှထွက်ကြွတော်မူကားတာဝတိပြီးသို့သွားအားဟူ၍ကြွားလာတော်မူရင်လမ်းစဉ်အတိုင်းပြန်၍လာခဲ့ရာအစဉ်သဖြင့်တာဝတိပြီးသို့ရောက်၍ဇေတဝန်ကျောင်းတော်သို့ဝင်တော်မူလေ၏ထိုနေ့ကပဇောင်မုံလာဇံ၈ရက်နေ့လောက်ဖြစ်သည်ထိုနေ့မှာပင်ရှင်သာရိပုတ္တရာသည်မိမိအာယုသင်္ခါရ9ရက်သာကျန်ရှိတော်ကြောင်းစင်ခြင်းသိရှိတော်မူ၍မြတ်စွာဘုရားရှင်ထံဖွင့်ပန်းပြီးလျင်ခုနှစ်ရက်ခရီးဖြင့်ခွာတော်မူရာဒါဇယိုပြည်နယ်နာလကရွာသို့ကြွားရောက်၍မိမိခွာတော်မူရာတိုက်ခန်း၌သမုန်လာပြည်နေတွင်ပရိနိဗ္ဗာန်ဝင်ဆံတော်မူသည်ရှင်သာရိပုတ္တရာ၏ဓမ္မနကိစ္စပြီးသောအခါဤတော်အရှင်ဆုံးသမထေဆောင်ယူခဲ့သောအရှင်သာရိပုတ္တရာ၏ပင်ကန်းတပိတ်စားသောပရိဘောဂများအာရိရိကဓာတ်တော်များကိုမြတ်စွာဘုရားသည်တာဝတိပြည်၌ဇေတိတော်ဤတော်မူပြီနောင်တာဝတိပြည်မှရာဇဂိုပြည်သို့ကြွားရောက်တော်မူသည်ရာဇဂိုပြည်သို့ရောက်တော်မူသောအခါရှင်မာမောက္ကလမထေသမုန်လခွဲနေတွင်ပရိနိဗ္ဗာန်ဝင်ဆံတော်မူလေသည်မြတ်စွာဘုရားရှင်သည်ရာဇဂိုပြည်၌ရှင်မာမောက္ကလံ၏ဓာရီရိကဓာတ်တော်များကိုဇေဒီတီထားစေပြီးနောက်ခီဒေတာစာရီကြွတ်ချီတော်မူခဲ့ရာအစဉ်တဖြင့်ဥက္ကလဥက္ကဇီလသို့ရောက်တော်မူ၍သူဥက္ကဇီလမြို့ငင်းကာမြစ်စိတ်၌ဧကသာဝကနှစ်ပါးပရိနိဗ္ဗာန်စံခြင်းနှင့်ဆက်သောတရားဒေသနာကိုဟောတော်မူ၍သူဥက္ကစေလမြို့မှဖက်ကြွတော်မူခဲ့ရာအစဉ်သဖြင့်ဝေသာလီပြည်သို့ဆက်ရောက်တော်မူလေ၏ထိုအခါမြတ်စွာဘုရားရှင်သည်နနဲ့အချင်းဝေသာလီပြည်တွင်သူသံခံလှည့်လည်တော်မူ၍သွန်ဖုံပေးပြီးနောက်သံစာရာမှဖဲခွာခဲ့ပြီတော့ရှင်အာနန္ဒမထေရကိုစိတ္တအာနန္ဒထိုင်စရာအခင်းကိုယူခဲ့လို့ဒေသစင်နေခြင်းကစာပါလဇေဒီတို့သွားရောက်ကြကုန်အံ့ဟုမိန့်တော်မူ၏။ကောင်းမာပြီမြတ်စွာဘုရားဟုရှင်အာနန္ဒမထေသည်မြတ်စွာဘုရားမိန့်ကြားတော်မူချက်ကိုဝန်ခံစကားကြောက်ထား၍ထိုင်စရာအခင်းကိုယူပြီးလျင်မြတ်စွာဘုရားရှင်ဤနောက်မှနောက်မှအစဉ်လိုက်လေ၏နမိတ်အရေးအယောင်ရတော်မူခြင်းထိုအခါမြတ်စွာဘုရားရှင်သည်စာပါဠိဇေဒီသို့ကြွရောက်၍ပြင်ဆင်ထားသောနေရာ၌ထိုင်နေတော်မူ၏ရှင်အနန္ဒမထေရသည်လည်းမြတ်စွာဘုရားရှင်ကိုချီးကျူး၍အပြစ်ကင်းလျော်လျောက်ပါတော့နေရ၌ထိုင်းနေတော်မူ၏။ထိုအခါမြတ်စွာဘုရားရှင်သည်ရှင်အာနန္ဒမထေရကိုထင်ရှားသောနမိတ်အရေးရောင်စကားမိန့်ကြားတော်မူသည်မှာ चित्त အာနန္ဒာဝေသာလီပြည်သည်ငွေလျော်ဝယ်ရှိ၏။ဥဒိနဇေဒီသည်ငွေလျော်ဝယ်ရှိ၏။ဘောဓမဇေဒီသည်မွေးလျော်ဝယ်ရှိ၏တတ္တံဘဇေဒီသည်မွေးလျော်ဝယ်ရှိ၏ဘူဗုဒ္ဓဇေဒီသည်မွေးလျော်ဝယ်ရှိ၏သာရန္ဒရဇေဒီသည်မွေးလျော်ဝယ်ရှိ၏စာပါဠဇေဒီသည်
มุ่ยเลี้ยวเว่ชีอีเจ้าด่านนั่นนะอามาเมตย์อาจารย์จะส่งที่เอาตัวดูดีเอริบัดเดียเลี้ยบารุกูว่ามีอาท่าอีเลี้ยงท่าอีเย็นเกิดดูอยู่ท่าอีอียาเกิดดูอยู่ท่าอีสาวดีท่าอีกังสวาสีบุกังสวาอาทุท่าอีทุดูดี อายุกับบาลุมพิเศษอายุกับแท้โอลุงยุพิเศษตีนีนายอีเจ้าด่านนั่นนะแม้สวาพยาดีกาเอริบัดเดียเลบาดูกูวามีอาทาบีพีอีเลจิ่งทาบีพีอียังเกิดดูอยู่ทาบีพีอีอียาเกิดดูอยู่ทาบีพีอี สาวดีทาบีพี่กังสวาสีบูทาบีกังสวาอาทูทาบีพี่เจ้าด่านนั่นนะตัวอย่างก็งาพยาดีอโลโรสีเกตโตอายุกับบาลุมพิเศษอายุกับเทปูลุงยุพิเศษดีนีนายเวอีหูไม่โดมุอีแต่สวาพยาเชงก็เห็นชาติหนึ่งไม่ อายุยังโง่อีโดเป็นพี่บาดอเล่เจ้าอันนันดาดีกาบอบเป่าเชงอาไม่สอนนั่งจีทุกเจ้าเนี่ยสวาพยาดูมีอายุสีว่าฉันตาอโลงาน่ารู้ด้วยอายุสีว่าเนี่ยฉันตาอโลงาแล้วก็กูตั้งน่าสงสารดอมุยันเชนอพยาดีอายุกับบาลง ที่เรามัวบ้าล้อตอนนั้นสกาวเมื่อเจ้าเรามัวด้อเนี่ยสวาพยาดีอายุกับบ้าล้อที่นี่เรามัวบ้าล้อหูเนี่ยสวาพยาหูมาต้องมามีเจ้าชาวมันน่ะน่าเสียขันยาด้อเสียสิทุกข์ทุกเป็นเช่นนั้นได้เลยชีวิตนี่เลยเนี่ยสวาพยาเช่นดี นั่นเจียมยาวเลยตรงเจียมยาวเลยเช่นอันนันดาเมติโอเจ้าด่านนันดาเวดาลีพีดีมุ่ยเลี้ยวไปสิอีอุดินาเจริดีมุ่ยเลี้ยวไปสิอีปรมาเจริดีมุ่ยเลี้ยวไปสิอีตัดดัมบะเจริดีมุ่ยเลี้ยวไปสิอีฮูบูดาเจริดีมุ่ยเลี้ยวไปสิอีตารันดราเจริดี มุ่ยเลี้ยวไปสิอีซาบาละเจริดีมุ่ยเลี้ยวไปสิอีเจ้าด่านนั่นนะมาเมื่อเช้นอาจารย์จะส่งที่เอาตัวดูดีเอริบัดเดียเดียบาดูกูวามยาท่าอีเลจิ่งท่าอีเย็นเกิดดูอยู่ท่าอีอียาเกิดดูอยู่ท่าอีสาวตีท่าอีกังสวาสีบู กังสวาอาทุทายโทดูดีอโลชิเกโตอายุกับบาลุมพิเศษอายุกับเทโอลุงยุพิเศษตีนีนายเวอีเจ้าด่านนั่นนะนั่นสวาพยาดีกาเอริบัดเดียเลบาดูกูวามยาทาบีพิอีเลจิ่งทาบีพิอี อียาเกิดดูอยู่ทาบีพี่อีสาวตีทาบีพี่อีกังสวาสีบูทาบีกังสวาอาทูทาบีพี่อีเจ้าด่านนั่นนะตัวอย่างก็งาพยาดีอโลโรชิเกโตอายุกับบาลุมพิเศษอายุกับเทโอลุงยุพิเศษตีนีนายเวอีหูเทียนชาดอนนั่นไม่เอเยยองสกาไม่จ้ารอมุเลอี เนี่ยสวาพยาเชงก์เชิงชาติหนึ่งไม่เอเยยองูอีโดเป็นพี่บาดอเล่เชียนนันดาดีกาตบอบเป่าเชงก์มาสวาหนังจีทุกจังเนี่ยสวาพยาลูกมีสิบวันฉันได้ลูกงาน่ารู้ด้วยจูสิบวันเนี่ยฉันได้ลูกงาแล้วก็กูตั้งน่าสงสารดอมุบายังเชนอพยาดี อายุกับบาลงตีรอมุบาลงของนอสกาวเมนจารอมุดาโดเนสวาพยาดี
ayuka balong tini ro mubalo hu. Nyasa bhyahu matang pa miti. Cha manna annao shi khanya do se shi duke do be asin ananda di le si yui nili yi. Toka nyasa bhyashin di ya ananda hu chita ananda tin twa lo. Yaku kha nai twa yang chengu tin ti yi hu. Mendo mule i, jananda mende di, kau mabi nyaswabya hu, nyaswabya sih, menja jago, kongkam pile ye, niama daga, nyaswabya hu, yude mianu cikule ye, nyaswabya ne, mani mawi, teku do tebeyenai, thai ni di i, mana cang banjen. Toka, si ananda pedwa yu majami mi. Manna ayodhi, nyasabhya thando du chinka yu. Tekudo niya nai yati pido. Nyasabhya shingho. Iso la dando adai. Kori neba sando muya chao tha le yi. Nyasabhya. Bono jito nyasabhya di. Tekuaka. Perindahan sando mubalo, kandang sekau, menjadi muda do nyasopiati. Perindahan sando mubalo, nyasopia, jauh kahdi, cenopia, perindahan sando muiyang, cing jamabi, nyasopia, cenopia di, iza kau menjadi muge mubadi, mana? Ngāpēyā yī tībī yāndo tī, tādī lēmā māshīcā dītāmiyā, kāngsā sōmā bī, sōmā bī māpīcā dītāmiyā, māyāyīnyā dītāmiyā, ācā mīyā, māmīyācā dītāmiyā, tīyārāgu māsāunāyīnyā dītāmiyā, lāgu drātīyāne, līyādā tīyāgu mājīn nāyīnyā dītāmiyā, līyādā jīngu mājīn nāyīnyā dītāmiyā, tīyāne līyādā Majinanjadidamiya, Mimiru seya wadagu din yuyui, Mabyo nai, Maho nai, Mabya nai, Madidan zinai, Mapuen nai, Mawiba nai, Mabolwen zinanjadidamiya, Bobo lado, Urubai wadagu, Ajau maamshin, Kongswa nini yui, Angwashido diyagu, Mahobya nanjadidamiya, Kalabalo, Apeyadi, Prindiban, Sanda Mumi Mahohu, Main Yada Muge Uwadi. Nyasabhya, Yakuka, Chinopiayi, Debji Yehando Di, Daddi Leima Chijababhi. Kongswa, Soma Bhi Chijababhi. Yeyin Jababhi. Aja Amin Mya Jababhi. Tiyarogu, Saunai Jababhi. Yoko dradiyane liyoto tiyaku jinnai jababhi. Liyoto jingu jinnai jababhi. Tiyane liyoswa jinnai jababhi. Mimiru siya wadaku din yuyui. Yo nai, ho nai, ya nai, tidan zinai, puen nai, weba nai, bolun zinai jababhi. Bobo lado turubai wadaku. Ajaumanpien, Gangswa neyniwe, Ambuwe-sido tiyagu, Hopya nanyababhi. Miaswabhya, Ono-jido miaswabhya di, Yakuaka, Parinibhan sando mubalo, Gangdo-sakao, Menjara mudado, Miaswabhya di, Parinibhan sando mubalo, Miaswabhya, Yakuaka di, Shinopaya Parinibhan Sando Muyang Achein Tiamabhi. Nyasopaya, Shinopaya di Izagahu Main Jado Muge Bhuvadi. Manna, Ngapaya yi Dabhi Iha Maima Dodi. Ngapaya yi Dabhi Upa Daga Dodi. Ngapaya yi Dabhi Upa Dika Ma Dodi. Dadi Leima Mashija Ditamiya.
Bong Zwa Soma Bhi Mapija Didamiya Mayayin Ya Didamiya Ajya Amiya Mamiya Ja Didamiya Diya Rogu Masao Nainya Didamiya Rogu Dra Diyani Liyo Do Diya Gu Majin Nainya Didamiya Liyo Do Achingu Majin Nainya Didamiya Diyani Liyo Zwa Majin Nainya Didamiya Mimiru Siya Wada Gu Din Yuyue Mabyo Nai Maho Nai Mabya Nai Madida Zinani Mapuen Nai Maweba Nai Mabolwin Zinani Yadi Damiya Bobo Lado Urobai Wada Gu Ajau Mampien Kongswa Nini Yui Amweshido Diyagu Mahopya Nai Yadi Damiya Kala Balo Mapiyadi Parinibhan Sandra Mumi Maho Hu Meng Yado Muge Ubadi Nyaswabhya Yaku Ka Yenwabhyayi Dibi Ubadi Ka Mado Di Dadi Lema Shija Bhabi Kongswa Soma Bhi Shija Bhabi Yeyin Ya Bhabi Ajami Nyaja Bhabi Diya Rogu Saunayin Ya Bhabi Yaku Dara Ni Leo Do Diyagu Jinnayin Ya Bhabi Yodo Jingu Jinnayin Ya Bhabi Yani Leo Do Jinnayin Ya Bhabi Mimiru Siya Wadagu Din Yu Yui Yo Nai Ho Nai Ya Nai Yidang Zinai Puen Nai Weban Nai Boluin Zinayin Ya Bhabi Gobao Lado Turubai Wadagu Ajau Maan Pien Kongswa Nini Yui Ambuashito Diyagu Hopya Nainja Bhabi Nyaswabhya Bona Jito Nyaswabhya Di Yakuakha Prinibhan Sandra Mubalo Kondo Zakao Menjara Muda Do Nyaswabhya Di Prinibhan Sandra Mubalo Nyaswabhya Yakuakha Chinwabhya Prinibhan Sandra Muya Achinta Mabhi Nyaswabhya, Chinwabhya di Izagagu Menjaro Muge Bhubadi Manna Nabhyayi Nyadda Chinhu Su Ado Idadanarodi Jinyashi Naluru Kongswa Yadda Nandi Dayo Mabye Zondhidamiya Masibindhidamiya Mabyean Bwadidamiya Luwamiya Madidhidamiya Miyaswa Mabshetrondhidamiya Kalapalo Nāpāyādi parinibhān sāndā mūmī mahohu mēn jādā mūgē ubādī. Nyaswabhyā, yakuakā, chenwabhyāyī miyadā ajīnhu suādā īdādhanārādī. Jīnyāsī nālūrū kāunswā yādā nāindīdāyāṁ jēsō mābī, sīpēn bābī, piyāṁ pwā bābī, lūamyā tī bābī. Miyāswa Chitomādi Miyāsvabhyā Onojido Miyāsvabhyādi Yakuakā Parinibhān Sandra Mubalo Ondozakāo Menjara Mudado Miyāsvabhyādi Parinibhān Sandra Mubalo Miyāsvabhyā Yakuakādi Chinwabhyā Parinibhān Sandra Muya Achindamābhihu Chautha Kaumanlihi Ito Chaudo Nyaswabhyadi Manna Ayyoku Manna Ayyok Tien Majjongcha Lien Nyaswabhyayi Prinibhan Sanjindi Majjami Chilaymi Inema Tungla Londo Akha Nyaswabhyadi Prinibhan Sanlaymi Hu Mendoamu Ayu Tengkara Lodoamu Chien Tuakha Nyaswabhyā Shindhi Sābhāla Zedhi Nāy Nīrā Mūsīnbhe Tadishī Lāyā Sinjīnā Mūlāyā Āyū Dengkhārā Adashīyān Yūbhyanāyindā Āyū Pālaka Phala Tammābhākū Tuttā Mūī Tuakha Yadī Mūnyīn Thālāyā Yomai Phoyā Mīngīn Ajīcē Tōng Lūk Lāyī Yoledan Nasi Do Dile
တချိန်ချိန်မြည်ဟီးကြကုန်၏တို့အခါမြတ်စွာဘုရားသည်ဤအကြောင်းအရာကိုသိတော်မူ၏ထို့ခိုက်ဝယ်ဤဥဒန်းစကားကိုပြုရင်တော်မူ၏တုလမတုလင်းစတံပဝံဘဝသင်္ခါရမောတစီမုနိဣဇဒရတောတမာဟိတောအဘိန္တိကဝစမိဝတ္တတံပဝံမုနိဗုဒ္ဓမုနိဖြစ်တော်မူသောမြတ်စွာဘုရားသည်တံပဝံဩဝတ္တအကျိုးဤဖြစ်ပွားရာအကြောင်းဖြစ်သောဘဝသင်္ခါရံကာမဘဝသတိဖြစ်ရန်စီမံပြုပြင်တတ်သောသူလင်းစပိုင်းဖြတ်၍ရသည်ကာမဝဆရကံကို၎င်းအတုလင်းစပိုင်းဖြတ်၍မရသည်မဟဂုတ်ကံကို၎င်းအဝတ္တစီအရိယမက်ဖြင့်ထွေးဟဲ့ဆွန့်ပစ်တော်မူ၏ဣဇဒရတောဝိပဿနာဉာဏ်ပညာဖြင့်ခန္ဓာပင်စကဣဇဒဝေလက္ခဏာယင်သုံးချက်တင်းလျက်စင်ချင်းရှုမြော်မွေလျော်တော်မူသည်ဖြစ်၍တမာဟိတောဥပဇာရအပနာနှစ်ဖြာသောတမာတိဖြင့်တည်ကြည်ခြင်းရှိတော်မူသည်ဖြစ်၍ကဝစမိဝါချက်ဝုတ်ကဲ့သို့အတ္တတံဘဝံမိမိတန်တန်ဝယ်ဖန်ဖန်ဖြစ်ပွားကိလေသာတရားကိုအဘိန္တိမညံလေးပါတန်လျက်ဓာဖြင့်ပယ်ရှားဖြစ်စည်းတော်ဘုကဲ့ देवी တနီမုနိဗုဒ္ဓမုနိဖြစ်တော်မူသောမြတ်စွာဘုရားသည်အတုလင်းစမနှမ်းရှိအညာနိဗ္ဗာန်တရားကို၎င်းတမဝင်စအဖန်ပန်ဖြစ်ပါဘဝ၃ပါးကို၎င်းတုလံတုလင်တော်ခန္ဓာ၅ဝသင်္ခါရကအနိစ္စတာမှန်လှစွာ၏ခန္ဓာ၅တံထုတ်ရမှန်းသည့်နိဗ္ဗာန်မြည်ညာဤတရားမူပြပြမရှိမြဲလှပြီဟုနှိုင်းရှိသုံးသပ်ပညာမြတ်ဖြင့်ဆုံးဖြတ်တော်မူသည်ဖြစ်၍ဘဝသင်္ခါရံဘဝအတိဖြစ်ဖို့စီမံဘဝဂါမိကံကိုအဝတ္တစီအရိယာမက်ဖြင့်ထွေးဟဲ့ဆွန့်ပစ်တော်မူပြီးကတံအဝတ္တစီဘဲပုံဘဲနီးဆွန့်ပစ်တနီးဟုမူကားဣဇဒရတောဝိပဿနာဉာဏ်ပညာဖြင့်ခန္ဓာပင်စကဣဇဒဝေလက္ခဏာယင်သုံးချက်တင်းလျက်စင်ချင်းရှုမြော်မွေလျော်တော်မူသည်ဖြစ်၏တမာဟိတောဥပ္ပစာရအပနာနှစ်ဖြာသောတမာတိဖြင့်ဤကြည်ချင်းရှိတော်မူသည်ဖြစ်၏ကဝစမိဝခြားဝုတ်ကဲ့သို့အတ္တတံဘဝံမိမိတန်တန်ဝေဖန်ဖန်ဖြစ်ပွားကိလေသာတရားကိုအဘိန္တိမညံလေးပါတန်လျက်ဓာအဖြစ်ပယ်ရှားချက်စီးတော်မူခဲ့လေပြီအတိဘယ်မှာတမထဝိပဿနာဘာဝနာနှစ်ပါးပွားများတော်မူသည်ဖြင့်ညစွာဘုရားသည်အရိယမက်လေးပါးကိုကြတော်မူသည်စိမြေဥ၌စိတ်သူရဲကောင်းသည်မိမိကိုယ်ဝယ်အတင်းအကြဝစင်း၍ထာအသောခြောက်ဟုတ်ကိုထလစွာသောတန်လျက်ဖြင့်ခုတ်ဖြတ်၍ပြစ်တကဲ့သို့ညစွာဘုရားသည်လည်းအရိယမညံလေးပါတန်လျက်ဓာဖြင့်ကိလေသာတရားများကိုအကျွင့်မဲ့ခုတ်ဖြတ်ဖြည့်ဆည်းတော်မူလေသည်ထိုကဲ့သို့ကိလေသာတရားတို့ကိုအကျွင့်မဲ့ဖြည့်ဆည်းလိုက်သည်နှင့်တပြိုင်နက်ဒီတော်မြတ်ကိုဖြတ်လိုက်သောသစ်ပင်ကြီးအတွင်းဝယ်ကြည်ရင်ဆွဲဖြစ်သောတီးစေနိုင်သောတတ္တိတို့သည်ငိမ့်ဆဲသွားကမတီးစေတော့မတီးစေနိုင်တော့တကဲ့သို့မြတ်စွာဘုရား၏တန်တန်တော်ဝယ်အတိတ်တန်တရားကလိုက်ပါခဲ့သောဝတ္တဂါမိယောဂီကံများသည်လည်းပရိသန္ဓေကျိုးပဝတိကျိုးပေးစွမ်းနိုင်သောတတ္တိများငိမ့်ဆဲသွားကြကပယ်ရှားပြီးဖြစ်တော်ဤဟုဆိုလိုသည်ထိုအခါဇာနန္ဒာ၏စိတ်တန်တန်ဝယ်အိုးအံပွဲရှိပါပေစွာမဖြစ်စဘူးအထူးဖြစ်ပါပေစွာပြည့်သီးမွေးညင်းထစီလျေကြောင်မွေဖွယ်ကောင်းသော
อีมีเงี้ยเล่าเช่นดีจีเจลีสวาดก้าอ๋อลองจีเจลีสวาดก้าโตเลดันนั่นสิโรดีเลยจะเชิญเจมีฮีตัวก่อนอีจีเจมีเงี้ยเล่าเช่นดีจะเนก้าอาจารย์อาเบบานีอุบาทามก้าอาจารย์อาเบบานีหูอาจารย์สิเชื่อสิเลยโตน้า ยานันดามเทดียาสวาบยาสินทานรอมเมาตุตัวยาสิกะเลยยาสวาบยาวูโยดิมยานูชิโคปิโตเดินเลี้ยวเลี้ยวปัดดอเนียไนไทยนีวียาสวาบยาเชงูอัมเวสิบาบิสวายาสวาบยามาพิเศษผู้อาทูพิบาบิสวายาสวาบยายาดีมวยเนียนทาสิเลเยจอมเมพวยกองโตอีมีเงินเล่าเช่นดี ยี่เจ็บบาบิสวาอลองยี่เจ็บบาบิสวาโตเลดันนัสีโรดีเลจะเชยเจมีฮีตัวกงอีเนี่ยสวาบยาอีมีเงี้ยเปลี่ยนสวาเล่าเชยจะเนก้าอาจารย์อาเบวานีอุบาทามก้าอาจารย์อาเบวานีหูเจ้าท่าเมียนเลยตาดู Tadu, tadu.